ကမ္ဘာရာသီဥတုဖောက်ပြန်မှုတိုင်းပြည်ရဲ့စီးပွားရေးချုပ်ချုံကြမှုတွေကြောင့်အကျိုးဆက်ဖြစ်ပေါ်လာရတဲ့လောက်ကန်ရှာပါတာအဲ့ဒီနောက်အဆက်ဆက်အုပ်ချုပ်လာခဲ့တဲ့အစိုးရတွေရဲ့ဒေသတွင်းတင်းလျော်တဲ့အလောက်ကန်ဖန်တီးမပေးနိုင်တာတွေကြောင့်မြန်မာပြည်သူလူထုတွေဟာရေကြီးရမျက်နှာရောကိုပြောင်းရွှေ့လောက်ကန်လာကြပါတယ်ဆက်မှုမဖွင့်ဖြိုးတဲ့ရှေးဦးလျာစိုက်ပျိုးရေးတိုင်းပြည်ဖြစ်တဲ့မြန်မာနိုင်ငံဟာခုနေဝဲအာဏာသိမ်းခဲ့တဲ့တော်လှန်ရေးကောင်စီခက်ခါဆလို့မဆာလာခဲ့1989နောက်ပိုင်းဖွံ့ဖြိုးမှုနှိမ့်ကြတဲ့နိုင်ငံဖြစ်လာခဲ့ပြီးဒီကနေ့ကာလမှာတော့တန်းနဲ့ချီတဲ့ရွှေပြောင်းလူသမားလူကြီးဟာလည်းပြည်ထဲမှာအရှင်ဟုန်နဲ့ကြီးထွားလာကြရပါတယ်အဲ့ဒီတဲကအများစုဟာလေယာဉ်လုပ်ငန်းတွေမှာလုပ်ကင်နေကြတဲ့ကြီးလက်နေသူတွေဖြစ်ပြီးလောအားကပုံမရရှိတဲ့နေရာတွေကိုကြောက်ရွံ့လုပ်ကင်နေကြရတာဖြစ်ပါတယ်အဲ့ဒီနေရာမှာတချို့ကနီးစပ်ရာလူပေါ်တက်ပြီးဆက်ရုံလုပ်ရုံတွေဆောက်လုပ်ရေးလုပ်ငန်းတွေနေနဲ့အခြားကြုံရာကြပန်းအလုပ်တွေမှာတွားရောက်လုပ်ကန်ကြပြီးအချို့ကတော့ဝေးလံပြီးအနေအများလာတဲ့တောတောင်တွေကရွှေလုပ်ကတွေကြော့မိုင်းတွင်းနေစီအထိအလုံးရင်းနဲ့ပြောင်းရွှေ့လုပ်ကန်လာကြရတာကိုတွေ့ရပါတယ်။အကျန်လုံပြီးတော့ဒီကနေ့တက်အမှန်ကကျန်ပြီးတော့ဒီကနေ့တက်ပါ။အဲဟိုတလောပြန်ဆင်းသွားပြီးတော့အခုမှအဲ့ဒါရှိတယ်။ကိုကြီးကဘယ်မှာနေရလဲ။ခိုင်ကြီးကခိုင်ဖောင်းတော့လေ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 ဒီနေ့လူငါမမလို့ပါလူငါမလို့ရတဲ့ပြင်မျိုးလိုက်နှုတ်ရတယအခုတွေ့မြင်နေရတာကတော့မြမပြည်လေပိုင်းမန္တလေးတိုင်းတွေကစင်ကောင်းကျွေးရသားတွေဖြစ်ပါတယ်သူတို့တွေဟာတစ်နှစ်မှာ9လလောက်သာလေယာဉ်လုပ်ကိုလုပ်ကင်နိုင်ကြပေမဲ့9လလောက်ကအလုပ်ကံမရှိကြပါဘူးအမောင်မင်းတို့ကဟာတဘူလာနေပြီးတော့ဒီဘက်ကိုဒီလခုလာနေသေးပေါ့တဘူပစုံနေုံသေးပေါ့ဘာအလုပ်မလုပ်မှမရှိတော့အဲဆိုတော့ရေဖို့တောင်မရှိတော့ကြတော့ဒါရေဖို့ရတယ်ထင်းခိုးရတယ်ပုထာစားဖို့တနေ့စားတနေ့လေးရတယ်ဆိုတဲ့တဘောနဲ့လာနေရတာပေါ့ဒီမှာလာနေမှာအနည်းဆုံးတော့ရေပေါ်ပေါ်သုံးရမယ်ရေပေါ်ပေါ်သုံးရတယ်ထင်းပေါ်တယ်ထင်းပေါ်တယ်တနေ့စားတနေ့လေးကိုမကူအောင်ပေါ့ဟုတ်ကဲ့ဒီတဘောနဲ့လာနေရတယ်တတိယရွာတရွာတဲ့သားတွေပေါ့တရွာတဲ့သားတွေပေါ့ဟုတ်ဟုတ်ကဲ့အဲ့ဒီတော့သူတို့တွေဘာတွေလုပ်ကြမလဲဘာတွေနဲ့စားတော့ကြမလဲအဲ့ဒါကိုသူတို့တွေကအခုလိုပြောပြကြပါတယ်ဒီမှာကျတော့ဒီဘာလုပ်ငန်းတွေအဆုံးလုပ်ကြတာဒီထဲအတိုက်ကလေဘိုးကြီးခုတ်တာဘိုးကြီးခုတ်တာလို့ဆက်လာတော့ကြောင်ရောင်းတာတို့ကြောင်ရောင်းတာတို့ရှင်နေဦးလားတဘိုးကျင်စွာဟိုလိုဟိုလိုဟိုသုံးနေဟာလေမွားဘိုးကြီးမွားလေဘိုးနဲ့နဲ့တက်ပြီးတော့မောင်းဟုတ်ဟုတ်စင်ကောင်းမကစင်ကောင်းမကကိုယ်နေမှာလေအလုပ်တွေသိပ်မကောင်းမလားလာခုကျန်ဆိုကျမတို့ရွာဘာလုပ်မှာမရှိဟောအဲ့တော့ဒီမှာလာပြီးတော့ဟိုယာတီဘောဘောအဲ့လိုလာအရှင်ရောပြည်လာတနေ့တနေ့လာလောက်ရတာရှင်ရောတော့မဟုတ်ဘူးညာကိုရွာနဲ့စာနဲ့ပြန်နေတော့စီပြရဘောကိုတို့သားတော့နေငါစီပြရအကျွေးအကျွေးတလုံးလုံးနဲ့ရုံးကံဗီဇာဝင်စားနေရတာဟုတ်ကဲ့ဗျာအဲ့ဒီလိုတနေရာထဲမှာအတိတ်တရားမရှိပဲပြောင်းရွှေ့လုပ်ကံနေကြရတဲ့အတွက်ကိုသူတို့သားသမီးတွေရဲ့ပညာရေးခြေနေကဘယ်လိုရှိပါမလဲအဲ့ဒီအတွက်သားသမီးတွေကိုပညာဆုံးခန်းတိုင်အောင်ထားမပေးနိုင်ကြသလိုအဖက်ဖက်ကကြီးမြင့်နေတဲ့အကြောင်းစီးတွေကိုမတက်နိုင်ကြတဲ့အတွက်ကြောင့်လဲအချို့ကလေးတွေဟာ
ကျောင်းမနေကြရသလိုအများစုကကျောင်းပြအောင်မနေကြရရှာပါဘူး။ဒါပေမဲ့လေးအခုအငယ်တွေကတော့အဲဒီ၄တန်းစီနဲ့အဲ့လိုဘုံကြီးကျောင်းပေါ့။ဟုတ်။လေးရဲ့အခုအငယ်တွေကတော့၄တန်းစီနဲ့ပဲနှုတ်လိုက်ရတာ။ဟုတ်ပေးစားရှင်သားလေးပေါ့။ဟုတ်။ပေးစားရှင်သားလေးသိရုံနဲ့အဲ့လောက်ပေးရတာ။ဟုတ်ဗျာ။သူရှိခဲ့လူကများပါလေ။ဟိုသွားရဒီလာဘုံကြီးကျောင်းပေါ့။ဟုတ်။ဒီကတော့ဘုံကြီးကျောင်းလေးမှာစာတင်ပေးစားရှင်သားလေးသိတယ်။ဟုတ်။အဲ့ဒါမျိုးလေးထားတာပေါ့။ဒါအပြင်ပြည်တွင်းစစ်တွေကြောင့်အဲ့ဒီဒေသမှာသွားရောက်လုကင်နေကြတဲ့ပြည်တွင်းရှစ်ပြောင်းလူသမားတွေအတွက်နေရပြန်ကြရတဲ့အခြေအနေတွေဟာလည်းအမဲလိုလိုရှိနေပြန်ပါတယ်။မကြသေးခင်အတွင်း2011ခုနှစ်ဇွန်လမှာအစိုးရစစ်တပ်တွေနဲ့ KIO စစ်တပ်တွေကြားဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်ကချင်ပြည်နယ်မှာသွားရောက်လုကင်နေကြတဲ့ရှစ်ပြောင်းလူသမားတွေဟာအလုံးအင်းနဲ့နေရပြန်ခဲ့ကြပါတယ်။နေရပြန်ခဲ့ရသူအများစုဟာစကိုင်းတိုင်းမန္တလေးတိုင်းနဲ့မကွေးတိုင်းကရွှေပြောင်းလူသမားတွေဖြစ်ပြီးအခြားဒေသတွေကလည်းပါဝင်ကြပါတယ်ကချင်ပြည်နယ်ဟာတဘာဝတန်ဇာတပုံများတဲ့ဒေသတစ်ခုဖြစ်ပြီးတရုတ်နိုင်ငံနဲ့နေဆက်ဒေသဖြစ်တဲ့အတွက်တန်ဇာတဒုဖော်ရေးလုပ်ငန်းတွေအခြားကုန်စည်စီးပွားရေးလုပ်ငန်းတွေမှာအလုပ်ကံအခွင့်အလမ်းကောင်းတွေရှိနေတာပါအဲ့ဒါမျိုးလုပ်တာပဲမြန်မာနိုင်ငံမှာရွှေပြောင်းလူသမားတို့ကြီးကြီးထွားလာရတဲ့နောက်ကြောင်းရင်းတစ်ခုကတော့မြန်မာနိုင်ငံနဲ့ထိစပ်နေတဲ့အိန္ဒိယနိုင်ငံတွေရဲ့တရရိပ်ဖွံ့ဖြိုးတိုးတက်မှုတွေကြောင့်အခြေခံလူသမားလိုအပ်ချက်တွေအရအလောက်ကန်ရှားပါတဲ့မြန်မာပြည်သူတွေအတွက်နေဆက်ဖြတ်ကျော်တွားရောက်လုကင်ဖို့ဖြစ်ပေါ်လာရပါတယ်အဲ့ဒီလိုပြည်ပမှာတွားရောက်လုကင်တဲ့မြန်မာရွှေ့ပြောင်းလူသမားယူတက်ဟာတန်းတဲ့ချီရှိနေပြီးအဲ့ဒီတဲကမှကလေးလူသမားတွေအမျိုးသမီးဘဝနှိမ်မောတာတွေလူကုန်ကူးခံရတာတွေဟာဒုနယ်တည်းရှိနေပါတယ်အထက်မှာဖော်ပြခဲ့တဲ့အတိုင်းရွှေ့ပြောင်းလူသမားအများစုဟာကျေးလက်နေသူတွေဖြစ်တဲ့အတွက်အခုချိန်မှာမြန်မာနိုင်ငံရဲ့လေယာဉ်စိုက်ပျိုးရေးလုပ်ငန်းတွေကိုဝင်ရောက်လုပ်ကိုင်မဲ့အလုပ်သမားရှားပါမှုပြဿနာဟာလည်းတစ်ချိန်တည်းမှာတနိုင်ငံလုံးတိုင်းတာနဲ့ကြုံတွေ့နေရတယ်လို့သိရှိရပါတယ်။ဒီလိုအခြေအနေတွေကိုပပဖို့အတွက်ကတော့လက်ရှိအစိုးရအနေနဲ့ကျေးလက်နေပြည်သူတွေရဲ့လူမှုစီးပွားရေးဖွံ့ဖြိုးတိုးတက်လာအောင်အမြန်ဆုံးအကောင်အထည်ဖော်ဆောင်ရွက်ရမှာဖြစ်တယ်လို့လေယာဉ်စိုက်ပျိုးရေးမှာလုပ်ကိုင်နေသူတွေရဲ့အခြေခံလိုအပ်ကလည်းတိုးမြင့်အောင်လုပ်ပေးရမှာဖြစ်ကြောင်းတင်ပြလိုက်ရပါတယ်။